ထိုင်းနိုင်ငံထဲမှာအကြောင်းမျိုးမျိုးကြောင့်အဖမ်းခံပြစ်ဒဏ်ကျခံခဲ့တဲ့မြန်မာနိုင်ငံသားရွှေပြောင်းအလုပ်သမားတွေကိုမြန်မာနိုင်ငံကော့တောင်းနယ်ဇက်ဂိတ်ကိုထိုင်းအာဏာပိုင်တွေကစက်တင်ဘာလ29ရက်နေ့နေ့လယ်ပိုင်းကလာရောက်လွှဲအပ်ခဲ့ပါတယ်။နိုင်ငံညှိနှိုင်းချက်အရစုစုပေါင်း118ဦးကိုလက်ခံခဲ့ကြောင်းသူတို့ကိုအခု quarantine center နှစ်ခုခွဲပြီးထားထားကြောင်းနောက်နေ့ရက်လောက်ကြာရင်တိုးဘက်နမူနာယူမယ်လို့မြို့အုပ်ချုပ်ရေးအဖွဲ့အတောင်ရှိသူကပြောပါတယ်။14ရက်စောင့်ကြည့်ပြီးသူတို့နေထိုင်တဲ့တိုင်းနယ်ပြည်နယ်အလိုက်ပို့ဆောင်ပေးသွားမယ်လို့လည်းဆိုထားပါတယ်။အခုရောက်ရှိလာသူတွေထဲမှာတနင်္လာရီတိုင်းမွန်ပြည်နယ်ရန်ကုန်တိုင်းနယ်အေရဝတီတိုင်းတွေမှာနေထိုင်သူတွေပါတယ်လို့သိရပါတယ်ခင်ဗျာ။